မင်္ဂလာပါရှင် Forever NS page ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ဒီတစ်ခါညီမပြောပြမယ် tutorial လေးကတော့ watermelon juice design လေးလုပ်တဲ့နည်းလေးပေါ့နော်ဟုတ်ကဲ့ဒါကတော့ညီမလုပ်ထားတဲ့ watermelon juice design လေးပေါ့နော်အဲ့တိုင်းလေးလိုက်လို့ဖို့အတွက်ပထမဆုံးဒီ site တိုင်းလေးဆွဲဖို့လိုတယ်စာရွက်လေးယူမယ် file နဲ့က new လေးနဲ့ site က inches width ကို8လောက်ထားမယ် height ကို12လောက်ထားမယ် resolution 300လောက်ထားပြီးတော့စာရွက်တင်လေးယူပါမယ်ဟုတ်ကဲ့ယူပြီးသွားပြီဆိုရင်ပထမဆုံးပါဆွဲမယ်ဆိုဒီနောက်ခံအယောင်လေးကိုအရင်ဆုံးထည့်မယ်နောက်ခံအယောင်ကအပြာလေးဆိုတော့ထောက်လိုက်မယ်အပြာလေးလိုက်မယ်ပြီးရင် order best pay နဲ့ background ရောင်လေးပြောင်းလိုက်မယ်ပြောင်းပြီးသွားရင်သူ့နောက်ခံအယောင်မှာဒီရေကြီးလေးရေစက်လေးတွေ့ရမှာနော်ဆိုတော့အဲ့ရေစက်လေးတွေထည့်ဖို့ဒါ water drop background လေးလိုတယ်။ဒါယူပါမယ် file နဲ့က open နဲ့water drop background လေးကိုတွားယူလိုက်ပါပြီ။ဒီပြီးတော့ရင် control A control C နဲ့ selection မှတ်ပြီးတော့ဒီမှာ control V paste လုပ်လိုက်မယ်။ပြီးတော့ရင်office key လေးနည်းလေးလျှော့ပါမယ်ဒီစနဲ့တော့ထားမယ်ဒီ background ပြီးသွားပြီဆိုတော့ဒီပေါ့ဒီ design တွေဆွဲမယ်ဆွဲဖို့အတွက်ဒီ AA ဘူးအရင်ဆုံးထည့်မယ် AA ဘူးကိုခေါ်ထည့်ဖို့အတွက် file နဲ့က open နဲ့ပြီးရင် quick selection tool လေးနဲ့ selection မှတ်ပါမယ်selection မှတ်ပြီးသွားပြီဆိုရင် control C လေးနဲ့ဒီမှာ paste လုပ်ပါမယ် control T နဲ့စာရွက်စားတင်မယ်ပြီးတော့ရင်ဒီပုံမှာ double click နှိပ်မယ်ဒီနေရာမှာ double click နှိပ်ပြီးတော့ drop share လေးအခုညီမထားတော့လောက်ထားပေးလိုက်ပါကဲပြီး inner share လေးကိုလည်းနည်းနည်းလေးထည့်မယ် office ကိုနေရှောင်းမယ်ပြီးရင်ဒီလောက်ဒီမှာထားရတဲ့အတိုင်းလေးထားပေးပါထားပြီးသွားပြီဆိုရင်ဒီမှာဖျဲသီးစိတ်လေးထည့်ဖို့လိုတယ်ဆိုတော့ file နဲ့က open နဲ့ဖျဲသီးစိတ်ကိုဆက်လိုက်ပါပြီးတော့ရင် quick selection tool လေးနဲ့ပဲ selection မှတ်ပါမယ်selection မှတ်ပြီးသွားရင် control C လေးနဲ့ copy ပြီးသွားပါမယ်ပြီးရင် control V copy သူ့မှာဒီလို design လေးတစ်ပုံဆိုတော့အရင်ဆုံးဖျဲသီးလေးကို control T နဲ့စာရွက်စားလေးပြင်မယ်ပြီး control V နဲ့ရွှေ့ပေးမယ်ပြီးသွားရင် control G နဲ့ copy ပွားလိုက်မယ်ပွားပြီးတော့နောက်ဖျဲသီးစိတ်လေးတစ်ခုရောက်သွားရင်ဒီတိတ်လေးနည်းနည်းထည့်ပေးမယ်ထည့်ပြီးနည်းနည်းလေးရွှေ့လိုက်မယ်ရပြီဒီလိုလေးပုံရပြီဒီအောက်မှာလည်းဖျဲသီးစိတ်လေးပါသေးတာဖြစ်တဲ့အတွက် control G လေးနဲ့ copy ထပ်ပါမယ်ပြီးတော့ရင်သူဒီနောက်အောက်လေးကိုဆွဲရွှေ့လာမယ် control T လေးနဲ့ဒီတိတ်လေးထည့်ပေးမယ်ပြီးသွားပြီဆိုရင် control G နဲ့ထပ်ပွားမယ်ပြီးရင် control T နဲ့ပြင်ပေးလိုက်ပါမယ်ပြီးရင်ဒီလေးကအပေါ်မှာပြင်ပေးနေတယ်ဟုတ်ပါတယ်ဒီကမပုံတော့ဘူးဆိုတော့ဒီနာတိုင်းနဲ့ထားပါမယ်အခုဖဲသီးစိတ်လေးနဲ့ထည့်ပြီးသွားပြီရေခဲတုံးလေးထည့်မယ်
ရေတုံးလေးထည့်ဖို့အတွက်ဖိုင်လေးက open နဲ့ရေခဲတုံးလေးကိုထွက်လိုက်မယ်ဒီတော့ရင်သူ selection ဒီနဲ့ပဲ selection လုပ်မယ်ဒီ control C နဲ့ copy လုပ်ပါမယ်ဒီ control V control J လေးနဲ့ copy သွားမယ်နောက်ထပ်နဲ့ control J နဲ့ထပ်သွားမယ်နောက်ထပ်ဒီမှာ layer 4 layer 4 copy ဒီအဲ့တော့အဲ့ဒီ layer လေး layer 4နဲ့သက်ဆိုင်တဲ့ layer လေးတွေကဒါရေးခဲတော့နေပြီးတော့ဒီသုံးခုလုံးမှာက control E နဲ့ merge လုပ်လိုက်မယ် layer ကိုပြီးသွားရင် control J နဲ့ copy ထပ်သွားမယ်ပြီးရင် control T လေးနဲ့ဒီဘက်ကိုဆွဲရွှေ့ပြီးတော့စိုက်ရွယ်စားလေးပြင်ပြီးလို့ရတယ်ပြီးတော့ရင်ဒီရေခဲတုံးနေရာကိုဒီဖျဲသီးနေရာအောက်ရောက်ချင်တာပေါ့နော်ဆိုတော့ဒီနေရာကိုအောက်လေးဆွဲရွှေ့လိုက်မယ်ဒီတော့ဒီအေးဘူးရဲ့နေရာအနောက်ကိုရောက်သွားတယ်။ဒါလို့ကအေးဘူးရဲ့နေရာအရှိမထားခြင်းနဲ့ဆိုရင်အပေါ်ကိုပြန်ထပ်ပြီးတော့ဆွဲတင်လိုက်ပါ။ဆိုတော့ရေခဲတုံးလေးနဲ့ထည့်လို့ပြီးသွားပြီ။ဆိုတော့ဒီမှာရေလေးတွေလူမျိုး brush ဖြစ်နေတာကိုတွေ့ရမယ်။အဲ့တော့ brush လေးနဲ့ဒီပါမယ်။ brush bar brush လိုက်ဒီလေးလေးပေးလိုက်မယ်ဒီလေယာတစ်လေးတစ်ခုယူမယ်ပြီးတော့ရင်ဒီဖျဲသီးအရောင်လေးကိုရေပုံစံအရောင်လေးထွက်ချင်တာဆိုတော့ဒီအရောင်လေးယူလိုက်မယ်ပြီးတော့ရင်ရပြီပြီးရင် move tool လေးနဲ့နည်းနည်းဆွဲရွှေ့လိုက်မယ်သူ့ကိုဒီအေးမှုရဲ့အနောက်လောက်ကနေအနောက်မှာဖြစ်စေချင်တာဆိုတော့ကြည့်စေချင်တာဆိုတော့ဒီ layer ကိုအောက်လေးဆွဲရွှေ့လိုက်မယ်ဒီပိုင်း control T လေးနဲ့ရွယ်စားလေးပြင်ပေးလို့ရပါတယ်ဟုတ်ပြီသူ့ကို control G နဲ့ copy သွားမယ်ပြီးရင် control T နဲ့ right click horizontally ပြင်ပေးလိုက်မယ်ဆိုတော့ဒီလိုလေးဖြစ်သွားမယ်ဟုတ်ပြီဆိုတော့အခုဒီအပိုင်းအားလုံးပြီးသွားပြီဒီစာသားလေးရေးမဲ့အပိုင်းလေးရှိရတယ်။တော့စာသားလေးရေးဖို့အတွက် test လေးရမယ်။ဒါနဲ့ test လေးလုပ်လိုက်။ဒီ water melon ကိုဒီနဲ့ apply စီရော juice ကိုဒီပါမယ်။ juice ကိုအလယ်လောက်မှာထားခြင်းလာဖြစ်တဲ့အတွက်ဆွဲရွှေ့ပါဒီအဲ့ဒီနေရာမှာ double click နိုင်မယ်။နေပြီးတော့ရင် drop share လေးဒီနဲ့ drop share ကိုမာဒီ opacity မှာ nice နဲ့ထည့်လိုက်တဲ့အခါမှာဘာကြံသေးလဲဆိုတော့ဒီမှာဖျဲသီးလေးလေးပြင်ပေးရတယ်ဆိုတော့ခုနကဖျဲသီးပုံလေးကို right နဲ့ layer 3ဆိုတော့ control G နဲ့လိုက်မယ်ပြီးရင် control T နဲ့စာရွယ်စာလေးကိုပြင်ပေးလိုက်မယ်ပြီးဒီနားလေးပါလာထားလိုက်မယ်ကဲပါရှင်ဒီတစ်ပတ်ဒီမှာပြောရတဲ့ tutorial တွေကတော့ watermelon juice design လေးပြုလုပ်တဲ့နည်းပဲဖြစ်ပါတယ်လူလူကူကူလေးနဲ့လုပ်လို့ရတဲ့ design လေးကိုပြပြသွားတာပါရှင်ဟုတ်ကဲ့သိချင်တာမရှင်းတာရှိရင်လာမေးလို့ရပါတယ်ရှင်ညီမတို့
ညီမတို့အမြဲတင်ပေးနေတဲ့ tutorial တစ်ခုချင်းစီကိုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လည်း tutorial လေးတွေဆက်တင်ပေးသွားမှာဖြစ်တဲ့အတွက်အားပေးကြပါလို့ဖိတ်ခေါ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။